နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူညီမှုစာချုပ်ကိုလက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့ကျန်လက်နက်ကင်တိုင်းရင်းသားတွေပါဝင်လာဖို့အတွက်ဆက်လက်ကြိုးပမ်းသွားမယ်လို့ ABSDF အဖွဲ့ကပြောပါရယ်ဒီသတင်းကိုတော့ခိုင်ပန်းသူပေးပို့ထားပါရယ်ရှင်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်ကိုအော်တိုဘာလ15ရက်နေ့ကအစိုးရနဲ့လက်နက်ကင်အဖွဲ့ရှစ်ဖွဲ့ကနှီးပြီးတော့မှရေးထိုးခဲ့ကြပါရယ် လက်မဲ့ရေးထိုးထားတဲ့အဖွဲ့ရှစ်ဖွဲ့အနေနဲ့လက်မဲ့ရေးထိုးထားခြင်းမရှိသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေ NCA စာချုပ်မှာပါဝင်လက်မဲ့ရေးထိုးလာနိုင်ဖို့အတွက်အကောင့်အထက်ဖော်ဆောင်ရွက်သွားမယ်လို့ ABSDF ကပြောပါတယ်။ရှစ်ဖွဲ့စုံကြီးလက်မဲ့ရေးထိုးပြီးတဲ့နောက်မှာသူပြတင်ကြတဲ့ထိုးတယ်။အဲဒီမှာလက်တရဲဝင်ကျွန်တော်တောင်းဆိုတယ်။အားလုံးပါဝင်ပို့တွဲဖို့
ဒီစုနေဘွဲတွေကနေပြီးတော့ငင်းချင်းဖြစ်စဉ်အတွက်အထောက်အကူဖြစ်စေနိုင်ပါတယ်ဒါပေမဲ့ဒီ NCA စာချုပ်မှာတိုင်းဒေသနဲ့ကိုင်အားလုံးပါဝင်နိုင်ဖို့ဆိုတာကတော့သိမ့်မလွယ်လာဘူးလို့ ABSDF ရဲဝဟောင်းတူကပြောပါတယ်ဘုဘလင်းလည်းပြောမှာဆိုရင်အားလုံးပါဝင်နေရတော့ဖြစ်တာနိုင်မှုသိမ့်မလွယ်ဘူးလို့ထင်ပါတယ်ကျွန်တော်တို့လေ့လာခဲ့တခြားနိုင်ငံတွေရဲ့အခြေအနေရပါတော့အဲ့လိုပဲဟို All inclusive ဆိုတာတော့ပမာမဖြစ်ခဲ့သေးဘူးလို့ပြောတာပေါ့လေပါတာပါတာလည်းလို့ပေါ့ဟိုတော်လိုင်းအဖွဲ့အကြီးတွေဟိုအားများတဲ့အဖွဲ့တွေနဲ့ပဲအဆိုကနေစကားပြောကြတာလည်းများတော့ပေါ့အဲ့ဆီစာချုပ်မှာလက်မှတ်မထိုးရသေးတဲ့တိုင်းဒေသနဲ့ကိုင်အဖွဲ့တွေရဲ့ရေးပေါ်အစည်းအဝေးကိုဝါပြီးသွေးစည်းညီညွတ်ရေးတက်မတော်ဌာနချုပ်ပန်ဆန်းမှာလာမယ့်နိုဝင်ဘာလ၁ရက်နေ့ကနေ၃ရက်နေ့အထိကျင်